မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။မင်းအောင်လှမ်းမင်းမတားသမီးနဲ့မြေးတွေစင်ကာပူကိုအပျော်ခီးအလေပတ်ထွက်တဲ့ဓာတ်ပုံတွေထွက်ပေါ်လာပါတယ်။ KNU ထိန်းချုပ်နေနေမှာအာနာသိမ်းပြီးနောက်နှစ်နှစ်အတွင်းစစ်သား9000နီးပါးသေသွားပါတယ်။တထုံခမရကိုတရင်မှုနေဘောကင်းနဲ့ကင်းမုန်နေရာတွေကိုဒုံးနဲ့ဘုံကျဲတက်ခတ်တဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘုကတော့အကျန်းဖက်မင်းအောင်လှိုင်ရဲ့မိမကျူကျူလာအောင်ပြည့်စုံခင်တိရီတက်မွန်တို့ကိုမြင်းငောင်းနဲ့တို့စင်ကာပူ Universal Studio စင်ကာပူရဲ့ Accelerator ကစားနည်းစိုင်းပုံနေရာနားမှာရှိနေတဲ့ဓာတ်ပုံချို့ကိုရန်ကုန်ခေတ်သစ်မီဒီယာကရရှိလိုက်ပါတယ် Universal Studio စင်ကာပူကစင်ကာပူနိုင်ငံရဲ့အပန်းဖြေဖျော်ဖြေရေးခလေးကစားနည်းပေါင်းများစွာသထောက်ဆိုင်တဲ့ show ဝဲတွေအပြည့်ရှိနေတဲ့အပန်းဖြေဥယျာဉ်ကြီးတစ်ခုလည်းဖြစ်ပါတယ်မင်းအောင်လှိုင်ရဲ့မိမမြေးတွေရဲ့မိသားစုဝင်ရဲ့ဓာတ်ပုံကိုပေးပို့ခဲ့တဲ့စင်ကာပူရောက်မြန်မာတဦးကတော့ဒီဓာတ်ပုံဟာ2023ခုနှစ်ဖေဖော်ဝါရီလ9ရက်နေ့စင်ကာပူအချိန်မွန်းလွဲ2နာရီအချိန်လောက်ကရိုက်ကူးထားတာဖြစ်တယ်လို့လဲဆိုပါရယ်ရန်ကုန်ခြေဆိုင် MAI လေးချောင်းတည်ရင်းမြစ်ကတော့မင်းအောင်လှိုင်မိမကျူကျူလာတားအောင်ပြေစုံတမီခင်တိရတမုံတို့နဲ့မြေးတွေဟာဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းမှာ MAI လေးရင် 8M231 နဲ့စင်ကာပူနိုင်ငံကိုထွက်ခွာလာတာဖြစ်တယ်လို့လဲဆိုထားပါရယ်ရန်ကုန်ခေတ်သစ်အနေနဲ့ကတော့ဒီဓာတ်ပုံတွေရဲ့အချိန်ကာလကိုတော့အတိမပြုတ်နိုင်ပေမဲ့လည်းဓာတ်ပုံထဲမှာပါဝင်နေတဲ့မင်းအောင်လှိုင်မိမကျူကျူလာတားချွေးမသမီးနဲ့မြေးဖြစ်သူတွေဆိုတာကိုတော့မှန်ကန်ကြောင်းအတိပြုတ်နိုင်ခဲ့ပါရယ်ဓာတ်ပုံထဲမှာကျူကျူလာမင်းအောင်လှိုင်ရဲ့တားအောင်ပြေစုံနဲ့ဇနီးဖြစ်သူမျိုးရတနာထိုင်သမီးကြီးချစ်ပိုးကခင်ငင်းချမ်းပြေစုံလိုက်ခင်ဖုံးမြတ်ပြည့်စုံလိုင်းခေါ်ရွှေပိုးအငယ်ဆုံးမြင်းမာလေးနဲ့မင်းအောင်လိုင်းသမီးခင်တိတက်မွန်ရဲ့သမီးဖြစ်တဲ့ဤပိုးကောဧကရီတက်မွန်လိုင်းမေပိုးကောမေဘရီတက်မွန်လိုင်းတို့ကိုမြင်တွေ့ရတာလည်းဖြစ်ပါတယ်စင်ကူရောက်နောက်ထပ်မြန်မာတူပြောတာကတော့ဓာတ်ပုံအနေထားရာကိုဗစ်ကာလမတိုင်မီပုံဟောင်းတွေဖြစ်မယ်လို့လည်းဆိုပါတယ်ဒါပေမဲ့ပုံဟောင်းတွေပဲဖြစ်ဖြစ်ပုံသစ်ပဲဖြစ်ဖြစ်တတိုင်းပြည်လုံးကိုဖိနှိပ်ချုပ်ချယ်ခဲ့တဲ့အာနာရှင်မိသားစုတွေရဲ့မြေတွေဟာစင်ကူနိုင်ငံရဲ့ကစားကွက်တွေမှာလာပြီးလေကြပတ်ကြပျော်ကြတာဖြစ်ပြီးမင်းအောင်လှိုင်ကတတိုင်းပြည်လုံးရဲ့လူငယ်တွေရဲ့အနာဂတ်တွေကိုဖျက်ဆီးတပ်ဖြတ်နေပေမဲ့လည်းသူ့မြေတွေကြတော့စင်ကာပူမှာပျော်နေကြတာဖြစ်တယ်ဆိုတာအထင်ရှားပဲဖြစ်တယ်လို့မြန်မာတဦးကမှတ်ချက်ပေးပါတယ်။အကျန်းဖက်မင်းအောင်လှိုင်ဟာပြည်ရင်းဖြစ်ကိုအားပေးရမယ်ပြည်ရင်းမှာအားလုံးထုတ်လို့ရမယ်ပြည်ရင်းခရီးသွားလုပ်ငန်းတွေတိုးမြှင့်ရမယ်စတဲ့လူမင်းကျိုက်စကားတွေပြောတတ်ပေမဲ့လေသူကိုယ်တိုင်နဲ့သူ့မိမမိသားစုဝင်တွေကတော့ပြပထုတ်ကုန်အင်ဂျီဂျာကင်ဖနက်ခပတ်အိတ်တွေပြင်သားသမီးမျိုးတွေကိုတော့ပြပအပျော်ခီးဆစ်လွတ်တာလည်းဖြစ်နေပါရဲ့ရှင်မန္တလေးရသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်မန္တလေးမြင်းကြံမြို့နယ်ကိုကဲရဲစခန်းကနေအိတ်စီးကားတစ်စီးနဲ့ထွက်ခွာလာတဲ့ရဲတွေကိုမိုင်းဆွဲတက်ခတ်ခဲ့ရာ12ဦးလုံးသေသွားတယ်လို့နဂနီပျောက်ကြားတပ်ဖွဲ့မြင်းကြံရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်ဖေဖော်ဝါရီလ10ရက်နေ့မွန်းလွဲ2နာရီချိန်လောက်ကမြင်းကြံမြို့နယ်ကုတ်ကဲရဲစခန်းကနေရဲ12ဦးလိုက်ပါလာတဲ့ light truck ကားကိုထိမ်ပန်းရွာအနီးမှာဗဒေသာမိုင်း15လုံးနဲ့ဖောက်ခွဲတက်ခတ်ခဲ့တာဖြစ်ပြီးရဲ12ဦးစလုံးသေသွားတာလည်းဖြစ်ပါတယ်ရန်ကုန်ခေတ်သစ်အနေနဲ့မြေပြင်အခြေအနေကိုအသေးစိတ်အတည်ပြုနိုင်ခြင်းမရှိသေးပါဘူးရှင်ဒီတစ်ခါမှာတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်က KNU ထိန်းချုပ်နယ်မြေတွေမှာအာဏာသိမ်းပြီးနောက်နှစ်နှစ်တွင်းမှာတိုက်ပွဲပေါင်း 8,000 ကျော်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်သား 9,000 နီးပါးသေသွားတယ်လို့ KNU ကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်စစ်တပ်ဘက်က 6,856 ဦးသေသွားက 9,519 ဦးဒဏ်ရာရရှိခဲ့တယ်လို့ KNL KNDO ပူးပေါင်းတပ်ဖွဲ့ဘက်ကလည်း219ဦးဟာတိုင်းပြည်တွင်အသက်ပေးလူခဲ့ရပြီး605ဦးဟာထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။တမဟာ9အုတ်ချုပ်မှုနယ်မြေမှာတိုက်ပွဲပေါင်း 9,600 ကျော်နဲ့အများဆုံးဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင် 2,900 ကျော်သေသွားခဲ့တယ်လို့လည်းသိရပါဗျ။ဒုတိယတိုက်ပွဲအများဆုံးဖြစ်ပွားတဲ့နေရာကတော့တမဟာ1ဖြစ်ပြီးတိုက်ပွဲပေါင်း 800 ကျော်ဖြစ်ပွားခဲ့ကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင် 1,500 ကျော်သေသွားခဲ့တယ်လို့လည်းသိရပါဗျ။တမဟာ6မှာတော့တိုက်ပွဲပေါင်း666ကြိမ်ဖြစ်ပွားခဲ့ကအကြမ်းဖက်စစ်ကောင်စီတပ်သား1200ကျော်သေသွားတယ်လို့ဆိုပါရယ်ကြံတပ်မဟာတွေမှာလည်းတိုက်ပွဲ100နဲ့အထက်ဖြစ်ပွားခဲ့ကစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်စီသေဆုံးခဲ့တယ်လို့လည်း KNU ကထုတ်ပြန်ထားတဲ့အချက်အလက်တွေကသိရပါရယ်အဲ့ဒီတိုက်ပွဲတွေကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တို့ရဲ့စစ်ရေးဦးဆောင်မှုအောက်မှာရှိတဲ့
စစ်ကြောင်းတွေဒရုန်းတပ်ဖွဲ့တွေပြည်သူ့ကာကွယ်တပ်ဖွဲ့တွေကနေအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုခုခံတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်အာဏာရှင်စနစ်အမြင့်ပြတ်ချိန်မုံနိုင်ရွဲ့တော်လှန်ရေးတပ်ဖွဲ့ကိုလည်းဆက်လက်ဆင်နွှဲသွားမယ်လို့အသိပေးထားပါတယ်ရှင် AIDAနဲ့တဘောကိုတင်ဆက်ပေးကြပါမယ်။AIDA ငပူတော်မြို့နယ်မှာစစ်သားအချင်းချင်းပြစ်ခတ်မှုဖြစ်ပွားပြီးတပ်ချက်ကြီးတူသေသွားတယ်လို့ တက်တင်းသတင်းမြစ်တွေစီကနေသိရပါဗါတယ်။ငပူတော်မြို့နယ်တက်ကဲတောင်ကျေးရွာမှာဖေဖော်ဝါရီလ၈ရက်နေ့ညနေ၈:၀၀ချိန်လောက်ကထိန်ဆုံးဒေသအခြေဆိုင်ချေလင်းတရင်ခလာရနှစ်ခွန်တစ်ကစစ်သား၂ဦးဟာကင်းဆောင်တဲ့ကိစ္စနဲ့ပတ်သက်ပြီးအချင်းချင်းစကားများရန်ဖြစ်ခဲ့ကတပ်သားလင်းထုတ်ဆိုသူကတက်ချက်ကြီးတူဦးကိုတနက်နေ့ပြစ်ခတ်ခဲ့တာဖြစ်ပြီးပွဲချင်းပြီးသေသွားခဲ့တယ်လို့လည်းသိရပါ
Jumper Setaria, Takedon, Jira, Nito Wine, Ten Son did that a wago, Peso, Sharp Winnie Lule, Tia Varese. Did you come out? Mumbi net the Tom Mune, Kamaya, go, Tayemuni, ne, Kimbo Setarigo, Drone, Ponche, Takakelo, Hawk Revolution Square, Esha, Estapoe, Damon Shidu, Duga, Piavare, Vivaila, Conene, Nilis, and a nineteen laga, Setari, Tesuetare, Kamaya, Tayengo, a dreamer, she, Tayemuni, Bohokino, Chauce, Mama, Ponti, Lilon, don't you be. Drone, bonjet, the cacera, le pipare, eta camuja, bohoge, langane, de mune, sound, tikai, piaci, carelo, esha, esset, damoshido, duga, piapiabare, laru, mogon piane, popa, jirani, gimbo, wopo, jaula, sitar regule, dike, carelule, diabare, dita camua, a jabe, sitari, tikai, de so mushin, abimele, a dim of unan, de bulo subare, kamaya, go, dayendre, drone, bonjet, the camuma, a jabe, sitabaga, Lennet Jinia Kunalo, Jantan, Pika Cabimele, Bidu Gagway, Dapori Baga, a tea camishi, Bianle, Soquan, Nangelu, the Yavarishi. A Kunas on Tensa Bajin at the Nabogaro, Sakaidan de Zemune, Ingo Gajiva, Sitters Kango, PDF Dadia, Muyota Kakaya, a Jampe, Sikonsi Baga, Du Sortiness, Sita, Thonsel, Leu, Thidwabi, PDF Naua, Jason Carillo, Desert PDF, the Nijimiga, Yanko, Kitty, Mediago, Piabare, Vivaila, Koyane, Manette, Donyadunya, Nying, Hamne, Chima, Ingo Gajiama, Tain Chatare, Sitane, Du Sortis Kango, PDF Dadiga. We all take a piece of cango, thin pine and get a lepibare, did a wema, a jabe, sick on si baga, do sortiness sit that, don't say can't, the dogger a pibi, pidia tapa win, uale, just song care a pidelu, the yavare, sissima, she won't can't die in a sanga, die in chow, die in go, die in sending it, the zenune, bakabaduga, boo bong, take a care a lepibare, dabby in the zenune, sit as can, sit at the sweat, the ze polongune, twee o shong the gule, she won't can't die in a sanga, A two lenneti upon a poo bound a peruga, picker de cacaya, sita, leu, the dobby, a mia pia diashi carriere, the abarishe Hogabashe, Dagara young on kitty, a manakin the inrigo, tensa birava, she should be a legitimashe, jama, nyaba.